မင်္ဂလာပါရှင်။တောင်လင်တိုင်းရဲ့ဒီဇင်ဘာလ18ရက်နေ့ည7နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပြီးတော့မှာပါ။ကျွန်မမီမီမီညိုပါ။ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတင်ဆက်ပေးမယ့်သတင်းတွေကတော့လျှက်စက်မီတာကစံချိန်တင်ဈေးနှုန်းကြီးမြင့်မှုကြောင့်ရေးဒေသခံတွေအခက်ကြုံနေရတဲ့သတင်း။ကြောက်ကြီးမှာလက်နက်ကြီးကြောင့်အရသာ3ဦးသေဆုံး4ဦးဒဏ်ရာရဆိုတဲ့သတင်းတွေနဲ့အတူတော်လန်ရေးနယ်မြေတချို့မှာကိုပိုင်အင်တာနက်တွင်ကျဲစွာအသုံးပြုလာနိုင်တဲ့သတင်း။စတရရဲ့ငါမသေးငါစကမ်းမကြစေရဆောင်ပုတ်ဟာမှတ်တမ်းဆိုနဲ့တမိုင်းတွင်ကျင်ရဆိုတဲ့သတင်းအပြင်နိုင်ငံတကာသတင်းတွေမှာတော့နျူကလ িয়ার တိုက်ခိုက်မှုပြုလို့ရင်ကင်အစိုးရနှိကုံချုပ်သွားမယ်လို့အမေရိကန်သတိပေးခဲ့တဲ့သတင်းတောင်တရုတ်ပင်လယ်မှာစွမ်းအင်တူဖို့ဖို့ဖိလစ်ပိုင်ဂျိုးပန်းဆိုတဲ့သတင်းတွေနဲ့အတူအာနာသိန်ကလာတပ်ဖြတ်ဖမ်းဆီးခံရတဲ့ပြည်သူတွေရဲ့အချက်အလက်သတင်းနဲ့မိုးလေဝသသတင်းတွေကိုရှုစားကြရမှာပါမွန်ပြည်နယ်ရေမြို့နယ်အတွင်းလာမယ့်ဇန်နဝါရီတရနေ့ကစပြီးလျှက်စက်မီတာကတယူနစ်ကျပ်2000အထိထပ်မံတိုးမြှင့်ကောက်ခံသွားမယ်လို့ကြေညာမှုကြောင့်အခက်ကြုံနေရတယ်လို့ဒေသခံတွေကအတန်လွင်တိုင်းကိုပြောပါရယ်။အစိုးရလျှက်စက်မီမရရှိသေးတဲ့ရေးဒေသတွေကိုပုဂ္ဂလိကလျှက်စက်တအားဖြန့်ဖြူးရေးကုမ္ပဏီတွေကလျှက်စက်မီဖြန့်ဝေပေးနေတာဖြစ်ပြီးအာဏာသိမ်းကာလအတွင်းတရွေ့ရွေ့ဈေးနှုန်းမြင့်တက်လာရကနေတယူနစ်ကျပ်1800အထိပေးသုံးခဲ့ရတာပါ။ဒါပေမဲ့ကုမ္ပဏီတွေဘက်က73စီဈေးနှုန်းကြီးမြင့်လာတာဝယ်ယူဖို့ခက်ခဲလာတဲ့အခြေအနေကြောင့်တယူနစ်ကျပ်2000အထိတိုးမြင့်ကောက်ခံသွားမယ်လို့ဒီဇင်ဘာဒုတိယပတ်တွင်အသိပေးထုတ်ပြန်လာတာဖြစ်ပါတယ်။ရေးဒေသခံတို့ကတော့နေမြေမတည်ငြိမ်မှုကြောင့်မိသားစုဝန်ရည်အတွက်ခက်ခဲနေတဲ့အချိန်မှာလျှက်စက်မီတာကပါထပ်မံမြင့်တက်လာတဲ့အတွက်လျှက်စက်မီသုံးဆွဲမှုလုံးဝလျှော့ချရမယ့်အခြေအနေဖြစ်လာတယ်လို့တန်လွင်တိုင်းကိုပြောပါတယ်။လျှက်စက်မီတာကဈေးနှုန်းထပ်မံမြင့်တက်လာတာကြောင့်အသေးစားအလတ်စားစီးပွားရေးလုပ်ငန်းတွေမှာပါထိခိုက်မှုတွေရှိလာပြီးလုပ်ငန်းတချို့ရပ်နားရမယ့်အခြေအနေနဲ့ကြုံနေရတယ်လို့သိရပါဗျ။အသေးစားလုပ်ငန်းရှင်တို့ကလည်းလျှက်စက်မီတာဈေးနှုန်းကြီးမြင့်မှုကြောင့်လုပ်ငန်းတွေအတွက်ချေမကိုက်တော့သလိုတချို့လုပ်ငန်းတွေဆိုရင်ရပ်နားတာတွေရှိလာတယ်လို့ပြောပါဗျ။ရေမြုံနယ်မှာလျှက်စက်မီတွေကိုပုဂ္ဂလိကလျှက်စက်တပ်အားဖြန့်ဖြူးရေးကုမ္ပဏီတွေဖြစ်တဲ့မြတ်သူရထွန်းအပါအဝင်ကုမ္ပဏီ3ခုကဖြန့်ဝေပေးနေတာဖြစ်ပြီးသုံးစီဈေးနှုန်းကြီးမြင့်မှုကြောင့်အလဲကျစနစ်နဲ့မိပေခဲ့တာပါ။ဒါပေမဲ့ဒီဇင်ဘာ16ရက်နေ့ကစပြီးလျှက်စက်မီတွေကို24နာရီအချိန်ပြည့်လျှက်စက်မီဖြန့်ဝေပေးသွားမယ်လို့ SMD ကုမ္ပဏီဘက်ကအသိပေးထားတာဖြစ်ပါတယ်။စေယုတ်ချုပ်ရေးကြီးညာထားတဲ့ရေးမျိုးနယ်ဟာစစ်တပ်အာဏာမသိခင်ကလျှက်စက်မီတာကတယူနစ်ချက်600ပေးဆောင်ခဲ့ရပြီးအာဏာသိမ်းကာလအတွင်းမှာတော့လျှက်စက်မီတာကဈေးနှုန်း3000နီးပါးမြင့်တက်လာတဲ့အခြေအနေနဲ့ရင်ဆိုင်နေရပါတယ်။ကရင်မျိုးသားစီအောင် KNU အုပ်ချုပ်နယ်မြေကြောက်ကြီးမျိုးနယ်တွေကိုအခုရပိုင်းတွင်စစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်အရသာ3ဦးသေဆုံးပြီးကလေးငယ်တို့အပါအဝင်4ဦးဒဏ်ရာရရှိခဲ့တယ်လို့ KNU ဗဟိုအားထုတ်ပြန်ပါတယ်။ဒီအကြောင်းကိုအိမ်မီအောင်ကပြောပြထားပါတယ်။ကြောက်ကြီးခြေဆိုင်စစ်ကောင်စီရဲ့အမှတ်264ခြေလျင်တရင်ကနေပြီးခဲ့တဲ့ဒီဇင်ဘာ13ရက်နေ့ကနေ16ရက်နေ့ထိ၄ရက်တွင်ရသားပြည်သူတွေနေထိုင်ရာကြီးရွာတွေတဲ့ကိုလက်နက်ကြီးအလုံး80တမနဲ့ပြစ်ကတ်ခဲ့ပါတယ်။စစ်ကောင်စီတပ်ရဲ့လက်နက်ကြီးပြစ်ကတ်မှုကြောင့်ဒီဇင်ဘာ13ရက်နေ့ကကြိတ်ကွင်းကြီးရွာနီး၊နော်တန်းဤအလဲကြီးရွာနီး၊တီပိုးစစ်နယ်ဒေဝရုကြည်တိမှန်တည်ဆုံးခဲ့ပြီးအသက်၈နှစ်အရွယ်ကလေးငယ်နော်တီကုအပါအဝင်အရသာ၃ဦးဒဏ်ရာရရှိခဲ့ပါတယ်။ဒါ့အပြင်ဒီဇင်ဘာ14ရက်နေ့ကလည်းစစ်ကောင်စီရဲ့လက်နက်ကြီးပြစ်ကတ်မှုကြောင့်တောင်ခင်းကြီးရွာနီး၊တီပိုးဘိုးကူဒဏ်ရာရရှိခဲ့ပြီးပြည်သူပိုင်နေအိမ်၃လုံးထိခိုက်ပျက်စီးခဲ့တယ်လို့တွေ့ပြီးကြေညာသိရပါတယ်။ဒီဇင်ဘာ15ရက်နေ့နဲ့16ရက်နေ့တို့မှာလဲကြောက်ကြီးမြို့နယ်ကော်တာစီဆွဲတိန်ဗရဲကော့တောင်ခင်းကျုံအင်းဖိုးတာတမင်အင်းကုန်းကြီးရွာတွေကိုလက်နက်ကြီးအလုံး20ကျော်ထပ်မံပြစ်ခတ်ခဲ့ပြီးမဲ့တိကျတာမရှိဘူးလို့သူပြင်ကျမဖော်ပြပါရှိပါတယ် KNU ညောင်လေးပင်ခရိုင်ကြောက်ကြီးမြို့နယ်ထဲမှာအာနာသိန်းကာလတွင်စစ်ကောင်စီတပ်ရဲ့လက်နက်ကြီးပြစ်ခတ်မှုကြောင့်ရဲသားပြည်သူတွေတိကျသည်ဆုံးတာနေရစွန့်ခွာတွေ့ပြီးနှိမ့်ဆောင်မှုမြင့်တက်လာတယ်လို့ KNU ကထုတ်ပြန်လာပါတယ် KNU ရဲ့တုံ့ပြန်ချက်တွေကညောင်လေးပင်ခရိုင်တစ်ခုထဲမှာပဲစစ်ကောင်စီတရဲ့လက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုကြောင့်စစ်ရှောင်ဒုက္ခသည်2သိန်းကျော်တိရှိလာပြီးလူသားချင်းစာနာမှုကူညီတွေရေးပေါ်လိုအပ်လျက်ရှိတယ်လို့သိရပါတယ်။ထပ်မံပြီးစစ်ကောင်စီကအာဏာသိမ်းထားတဲ့1048ရက်အတွင်းကြာဆုံးသူနဲ့ဖမ်းဆီးခံရသူတွေရဲ့နောက်ဆုံးရရှိထားတဲ့စာရင်းကိုတင်ဆက်ပေးပါမယ်။
အနာသိန်းစကောင်းစီကြောင့်နိုင်ငံအဟွာမှာအနာသိန်းမှုဖြစ်ခဲ့တဲ့1048ရက်အတွင်းအကြမ်းဖက်တပ်ဖြတ်ခံရပြီးကြာဆုံးခဲ့သူ4256ဦးအထိရှိလာပြီဖြစ်ပါတယ်။ဒါအပြင်ဖမ်းဆီးထိန်းသိမ်းခံရသူ25559ဦးရှိလာပြီဖြစ်ပြီးပြန်လည်လွတ်မြောက်လာသူ5964ဦးရှိလာပြီဖြစ်ပါတယ်။မွန်ပြည်နယ်မှာတော့အာနာသိမ့်မှုကာလာရီအတွင်းစစ်ကောင်စီရဲ့အကြမ်းဖက်တပ်ဖြတ်ခြင်းခံရသူ69ဦးရှိကဖမ်းဆီးခံထားရသူ800ကျော်မှ200ကျော်ပြန်လည်လွတ်မြောက်ထားပါတယ်။ဒီစီစဉ်ကိုတော့နိုင်ငံရေးအကျဉ်းသားများကိုကြီးဆောင်ရှောက်ရေးအသင်းထံမှရယူဖော်ပြတာဖြစ်ပါတယ်။လက်နက်ကင်ဒေါ်လာရေးပြင်းထန်တဲ့ဒေတာတွေကိုစစ်ကောင်စီဘက်ကဖုန်းနဲ့အင်တာနက်လိုင်းတွေဖြတ်တောက်ထားပေးမယ်။လက်နက်ကင်နယ်မြေတချို့မှာဂျိုရုနဲ့ကိုပိုင်အင်တာနက်တွေတွင်တွင်ကျယ်ကျယ်အသုံးပြုလာနိုင်တယ်လို့သိရပါဗျ။ဒီသတင်းကိုတော့ကိုအားတက်ကတင်ဆက်ပေးထားပါဗျ။မြို့နယ်ပေါင်း330ရှိတဲ့မြန်မာနိုင်ငံမှာအာဏာသိမ်းကာလအတွင်းလက်နက်ကင်ခုခံမှုအားကောင်းတဲ့မြို့နယ်90နီးပါးကိုစစ်ကောင်စီကနေဖုန်းနဲ့အင်တာနက်လိုင်းတွေပိတ်ဆို့ဖြတ်တောက်ထားတာနှစ်နှစ်နီးပါးရှိလာပြီလို့သုတေသနအဖွဲ့အစည်းတွေရဲ့ထုတ်ပြန်ချက်တွေအရသိရပါဗျ။အင်တာနက်ဖြတ်တောက်ခံထားတဲ့မြို့နယ်တွေဟာအခုနောက်ပိုင်းကာလတွေမှာဂျိုဒူတွေကနေကိုပိုင်အင်တာနက်သုံးဆွဲလာကြပြီးအဲ့ဒီအထက်မှာထန်တလန်မြို့နယ်အုပ်ချုပ်ရေးအဖွဲ့လည်းပါဝင်ပါတယ်။စစ်ကောင်စီရဲ့ပထမဦးဆုံးမီးရှို့ဖျက်ဆီးခံရတဲ့ထန်တလန်မြို့ဟာပြီးခဲ့တဲ့တစ်နှစ်လောက်ကစပြီးကိုပိုင်အင်တာနက်ရရှိနေပြီဖြစ်တယ်လို့အကောင့်ထဲဖုန်နေတဲ့အဖွဲ့အစည်းတွေကအခုလအစောပိုင်းမှာအသိပေးထုတ်ပြန်လာပါတယ်။ထန်တလန်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ရဲ့ဤပညာအထောက်အပံ့ဌာန Team Zenet အဖွဲ့ဟာ2022ခုနှစ်ဩဂုတ်လကစပြီးထန်တလန်မြို့အတွင်းကိုပိုင်ကျိုးမဲ့အင်တာနက်တွေစတင်ဖြန့်ဝေခဲ့တာပါ။တင်းစနက်အဖွဲ့အတိုင်ဝန်ရှိသူတို့ကကိုပိုင်အင်တာနက်တွေဖြန့်ဝေပေးနိုင်ပေမဲ့ရန်ပုံငွေလိုအပ်ချက်အပါအဝင်လျှက်စစ်မီးနဲ့စက်ပစ္စည်းတွေဈေးနှုန်းချင်းချင်းမှုကိုရင်ဆိုင်နေရတယ်လို့တန်လွင်တန်းကိုပြောပါရစေ။အင်တာနက်ပစ္စည်းတွေကဈေးကြီးတဲ့ခါကျတော့နိုင်ငံခြားငွေတွေတုံးရတဲ့ခါကျတော့နည်းနည်းလေးကျွန်တော်တို့ငွေကြီးရအခက်ခဲရှိတယ်။ဘယ်ပစ္စည်းမဆိုဝယ်ရတဲ့ခါမှာပြည်တွင်းမှာဝယ်ဖို့ကအရန်ခက်ခဲတယ်ဒီ transportation ကိစ္စရော currency ကိစ္စရောကျွန်တော်အခက်ခဲစဉ်းကုန်မှုတွေရှိနေပါတယ်ဒုတိယတစ်ချက်ကတော့ internet ကိုပေါ်ဆောင်တဲ့ခါမှာချင်းပြည်နေမှာဆိုလို့ရှိရင်လက်စစ်မီးကအရန်ခက်တယ်အခါကျတော့အခြားနည်းပညာတွေရောတုံးတဲ့ခါကျတော့လက်စစ်မီးမှာ24 hour နဲ့ run လုံနိုင်တဲ့ဒီလက်စစ်မီးကကျွန်တော်တို့ဒုတိယစဉ်းကုန်မှုဖြစ်နေပါတယ်Team စနက်အဖွဲ့ဟာလက်ရှိမှာကိုပိုင်ကျိုးမဲ့အင်တာနက်ကိုတော်လိုင်းရေးတက်ရင်တက်ဖွဲ့တွေပြည်သူ့အုပ်ချုပ်ရေးအဖွဲ့လက်အောက်ခံဌာနဆိုင်ရာတွေကျမကြီးနဲ့ပြည်သူ့ရေးတက်ဖွဲ့တို့ထံဖြန့်ဝေထားနိုင်ပြီးဒေသခံတွေကိုဖြန့်ဝေပေးနိုင်ဖို့ကြိုးစားနေစေဖြစ်တယ်လို့သိရပါဗျ။ထန်တလန်မြို့နယ်ရဲ့40ခန်းတုံးဒီပါအမြန်နှုန်း20မီဂါဘိုက်အင်တာနက်လိုင်းဖြန့်ဝေထားပြီးလာမယ့်နှစ်အတွင်းထပ်မံတိုးချဲ့သွားမယ်လို့သိရပါဗျ။တပြည်နယ်လုံးအင်တာနက်ဖြတ်တောက်ခံထားတဲ့ Greenie ပြည်နယ်မှာတော့ Starlink အင်တာနက်စတင်အသုံးပြုနေပြီလို့ Free Burma Ranger FPR အဖွဲ့တီထောင်သူDavid Ubenga ပြီးခဲ့တဲ့ဇွန်လအတွင်းထုတ်ပေါ်ပြောဆိုခဲ့ပါတယ် Starlink Internet ဟာ American လေကြောင်းအကာသကုမ္ပဏီ SpaceX ရဲ့ဂျိုဒူ Internet ဝန်ဆောင်မှုဖြစ်ပြီးနိုင်ငံပေါင်း54နိုင်ငံကျော်အတွက်ဂျိုဒူ Internet အသုံးပြုခွင့်ကိုပံ့ပိုးပေးထားပါတယ်လက်ရှိမှာတော့ Starlink Internet ကို Greenie ပြည်နယ်ကတော်လှန်ရေးတပ်ဖွဲ့တွေအနေနဲ့တွင်တွင်ကြဲကြဲအသုံးပြုလာနိုင်နေပြီးစစ်ကောင်စီရဲ့ Internet Line ပိတ်ဆို့ဖြတ်တောက်မှုကိုကြော်လွှားထားတာဖြစ်ပါတယ်စီရေးနိုင်ငံရေးလေလာသုံးသပ်သူဦးတန်းစိုးနိုင်ကတော့စစ်ကောင်စီရဲ့ Internet ဖြတ်တောက်မှုတွေဟာပြည်သူလူထုအတွက်တာမကတော်လည်းရဲ့အဖွဲ့အစည်းတွေအတွက်ပါကြီးမားတဲ့အခက်အခဲဖြစ်အောင်လှုပ်ဆောင်တာလို့ဝေဖန်ပါတယ်။အဲလိုလှုပ်ထားတဲ့အတွက်ဒေသရင်းကပြည်သူလူထုကကဘာကြီးမှဖြစ်ပျက်နေတာနဲ့ဗမာပြည်မှာဖြစ်ပျက်နေတဲ့ကိစ္စတွေကိုဘာမှသိခွင့်မရတဲ့အဖြစ်အချင်းချင်းဆက်တယ်ဖို့တော့အခက်အခဲဖြစ်နေတယ်အနေထားပါ။အဲတော့အဲ့ဒီအနေထားကတော့မျက်စိပိတ်နားပိတ်ဖြစ်အောင်လှုပ်ထလာပုံ။တော်လည်းလှုပ်ရှားမှုလုပ်နေတဲ့အဲငြားစုတွေနဲ့ပြည်သူလူထုတွေအတွက်ပါကြည့်ရတော့ခက်ခဲဖြစ်စီပါစစ်ကောင်စီကတော့မြန်မာနိုင်ငံအတွင်းဂျိုတူအင်တာနက်ဝန်ဆောင်မှုတွေကိုတရားမဝင်ရယူသုံးစွဲနေတာကြောင့်လိုင်စင်ရယူဖို့လိုအပ်ပြီးတားမြစ်ချက်တွေကိုမလိုက်နိုင်ရင်ဆက်သွယ်ရေးဥပဒေပုံမှာ69နဲ့တရားစွဲဆိုသွားမယ်လို့နိုဝင်ဘာလ22ရက်နေ့မှာထုတ်ပြန်ခဲ့ပါသေးတယ်။ကိုပိုင်အင်တာနက်လိုင်းတွေဟာစစ်ကောင်စီလောက်အောင်မဟုတ်တာကြောင့်စစ်ကောင်စီရဲ့ပြောဆိုမှုကိုဂရုစိုက်စရာမလိုဘူးလို့ Greenie ပြည်နယ်အတွင်းကအင်အားစုတွေကတုံ့ပြန်ထားပါတယ်လွတ်လပ်တဲ့သုတေသနအခွဲတစ်ခုရဲ့အစီအခံစာအရအာနာသိန်းကာလအတွင်းမြို့နယ်ပေါင်း330ဟာအနည်းဆုံးတစ်ကြိမ်ဖုန်းနဲ့အင်တာနက်လိုင်းဖြတ်တောက်ခံထားပြီးကိုရီနီနဲ့ချင်းပြည်နယ်ဟာအဆိုးအဝါဆုံးအင်တာနက်ဖြတ်တောက်မှုနဲ့ကြုံခဲ့ရတာပါလက်ရှိမှာလည်းညီနော်မဟာမိတ်သုံးခွဲရဲ့တစ်တုံညာနှစ်ခုဆစ်စင်ရေးနဲ့အတူတော်လိုင်းရင်အင်အားစုတွေရဲ့ဟန်ချက်ညီထိုးစစ်ဆင်တိုက်ခိုက်မှုတွေကြောင့်စစ်ကောင်စီဟာရခိုင်မွန်ကရီနီချင်းကချင်းက
ပြည်နယ်နဲ့စကိုင်းတိုင်းတို့မှာလည်းအင်တာနက်လိုင်းတွေထပ်မံဖြတ်တောက်ထားပြီးအရေးအတွက်အတိအကျမသိရသေးပါဘူး။ကမ္ဘာပေါ်မှာမြန်မာနိုင်ငံဟာအာဏာသိမ်းကာလအတွင်းဖုန်းနဲ့အင်တာနက်လိုင်းပိတ်ဆို့ဖြတ်တောက်မှုအများဆုံးနိုင်ငံဖြစ်လာတယ်လို့ Economy Online စီးပွားရေးကပြီးခဲ့တဲ့ဇူလိုင်လအတွင်းစီးကံစာထုတ်ပြန်ထားပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာစတင်ခဲ့တဲ့တစ်တုံညာနေကွန်စစ်စင်ရေးရပ်ပေါင်း50ကျော်အတွင်းစစ်တပ်ရဲ့ငါမသေးငါစကမ်းမကြစေရဆိုတဲ့စောင့်ပုံမှာတမိုင်းတွင်ကျင်းရခဲ့ပြီးလို့ညီနောင်မဟာမိတ်သုံးဘွဲရဒီဇင်ဘာ18ရက်နေ့မှာထုတ်ပြန်ပါတယ်။ဒီသတင်းကိုဗီကီကတင်ဆက်ပေးထားပါတယ်။မြမတက်မတော်ရဲ့ငါမသေးငါစကမ်းမကြစေရစောင့်ပုံဟာအခုချိန်မှာစကမ်းတွင်ကျင်းရပြီးငါအသက်ကိုညီနောင်မဟာမိတ်သုံးဘွဲကဘယ်ချိန်လာယူမလဲဆိုတဲ့စိုးရိမ်ပူပန်မှုတွေနဲ့အတူခုခံစစ်ကိုဘယ်စစ်ကူမှမပါဘဲရင်ဆိုင်နေရတာအားလုံးအသီးလို့ဆိုပါရယ်။ဒါကြောင့်မြမတက်မတော်သားတွေအနေနဲ့အသက်မသေးလို့ရင်ပြည်သူရင်ဝင်အ мян ဆုံးဝင်ရောက်ခိုလုံချဖို့ထပ်မံတိုက်တွန်းလုပ်ပြီးအသက်ကိုညံဆောင်ဆိုရာကိုလည်းညီနောင်သုံးဖွဲ့ကစေရနာနဲ့အတီးပေးလိုက်တာပါ။တက်တုံညာနှစ်ခွန်စစ်စင်ရေးရပ်ပေါင်း50ကျော်အတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲအများစုမှာစစ်ကောင်စီကစစ်ကူမပေးနိုင်တော့တာကိုအတိုင်းသားတွင်မြင်ခဲ့ရပြီးလက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုတွေကိုသာပြန်လည်ခုခံနေရတာလို့ဆိုပါရယ်။လက်ရှိမှာစစ်ကောင်စီအနေနဲ့တစ်တုံညာနှစ်ခွန်စစ်စင်ရေးအတွင်းရှမ်းမြောက်နဲ့ရခိုင်မှာတပ်စခန်းအကြီးအသေးစုစုပေါင်း400ကျော်အထိလက်လွတ်ဆုံးရှုံးထားရသလိုအဲ့ဒီတပ်စခန်းတွေအတွင်းစစ်လက်နက်ပစ္စည်းများစွာကိုညီနောင်သုံးဖွဲ့ကသိမ်းပိုက်ရရှိထားတာပါ။ဒါအပြင်ရှမ်းမြောက်ရှိမြို့ချောင်းမြို့နဲ့တရုတ်မြန်မာနယ်စပ်ကုန်းတွယ်ရေးဂိတ်လေးခုကိုလည်းညီနောင်သုံးဖွဲ့ကတိုက်ခိုက်သိမ်းပိုက်ရရှိထားပြီးကရင်နီကမဲဆက်မြို့အပါဝင်စကိုင်းကမြို့လေးမြို့နဲ့ချင်းကမြို့သုံးမြို့တို့ကိုလည်းစစ်ကောင်စီလက်လွတ်ခဲ့ရတာပါ။စီရင်နိုင်ငံရေးလေးလာတုံးတက်သူဦးတန်းစိုးနိုင်ကတပြည်လုံးအနှံ့တိုက်ပွဲတွေကြာမှာတက်စကန်တွေတစ်ခုပြီးတစ်ခုကြာနေတာဟာအသက်ပေးခုခံမဲ့စိတ်သက်စစ်ကောင်စီတက်မှာမရှိတော့ဘူးလို့တုံးသက်ပါတယ်ရှင်မြောက်ဖြစ်စီရင်နဲ့တပြည်လုံးနဲ့ဖြစ်ပေါ်နေတိုက်ပွဲတွေကြာတယ်မှာအခုကတော့စကန်တွေတစ်ခုပြီးတစ်ခုကြာဆုံးနေတာဖြစ်ပါတယ်အသက်ပေးပြီးခုခံကာကွယ်မှုရှိတဲ့စိတ်သက်စစ်ကောင်စီစစ်တပ်မှာမရှိတော့ဘူးအဲ့ဒါကြောင့်လက်ရှိရတီအတွက်ဒီတိုက်ပွဲကျုံးလာလို့ရှိရင်အလံမြထောင်ရမယ်အလံမြထောင်မှုပဲစဉ်းစားတဲ့ခြေမျိုးရောက်နေပါအဲ့ဒီခြေမျိုးဟာစစ်တပ်ပြုကွဲမှုရဲ့အစပဲလို့ကျွန်တော်တို့ကယုံပါတယ်တက်တုံညာနှစ်ခွန်စစ်စင်ရေးအတွင်းပြီးခဲ့တဲ့လမှာရှမ်းမြောက်ရှိလောက်ကင်ဒေသကော့ကဲမှုစစ်ဌာနချုပ်အောက်ကစစ်ကောင်စီရဲ့တိုက်ခိုက်ရေးတပ်ရင်းနှင်းရင်းရှိတပ်ဖွဲ့ဝင်တွေနဲ့မိသားစုဝင်တွေအပါအဝင်ပြည်သူစစ်နဲ့ရဲဝင်နှန်းရာချီလနချအလင်းဝင်လာမှုဟာမြန်မာစစ်တပ်တမိုင်းကိုတဆစ်ချိုးပြောင်းလဲခဲ့တာပါတစ်ဖက်မှာတော့စစ်ကောင်စီကတရုတ်ကြားဝင်ပေးမှုကြောင့်ညီနောင်မဟာမိတ်သုံးဖွဲ့နဲ့ဒီဇင်ဘာလ17ရက်နေ့မှာနိုင်ငံရေးအရာတွေ့ဆုံဆွေးနွေးမှုရှိခဲ့တဲ့သတင်းကိုတရားဝင်ထုတ်ပြန်ခဲ့ပေမဲ့လက်ရှိအချိန်အထိစစ်ကောင်စီနဲ့ညီနောင်သုံးဖွဲ့တို့ကြားတိုက်ပွဲတွေဆက်တိုက်ဖြစ်ပွားနေတာပါဒီဇင်ဘာ10ရက်နေ့နန်းစံမြို့ရှိစစ်ကောင်စီတပ်စခန်းတွေကိုတရားနယ်တွေကစတင်တိုက်ခိုက်ခဲ့ပြီး6ရက်အကြာမှာတော့တပ်စခန်းတွေစစ်တပ်ပိုင်းလက်ဖက်6ဆက်ယုံနဲ့ရဲစခန်းအပါဝင်ဌာနဆိုင်ရာယုံတွေကိုအလုံးစုံသိမ်းပိုက်ရရှိပြီးလို့ဒီဇင်ဘာ18ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။အဲ့ဒီတိုက်ပွဲအတွင်းစစ်ကောင်စီရဲ့ဟာဝဇာအမြောက်၄စင်းအပါဝင်စံညိန်တင်လက်နက်ခဲယံမျိုးစုံနဲ့စစ်သုံးဆောင်ပစ္စည်းတွေသိမ်းဆည်းရရှိသလိုရန်သူဘက်က60ကျော်တေဆုံးခဲ့ပြီးရန်သူတပ်ဖွဲ့ဝင်းနေနဲ့ရဲတပ်ဖွဲ့ဝင်36ဦးအပါမိသားစုဝင်28ဦးစုစုပေါင်း64ဦးကိုလည်းဖမ်းဆီးရမိခဲ့တာပါနန်းဆံမျိုးဟာနှစ်ပေါင်း60ကျော်ဆီယနာရှင်အုပ်ချုပ်မှုကိုခံခဲ့ရတဲ့တန်းစော်ဘာရီရဲ့ကိုပိုင်အုပ်ချုပ်ခွင့်ရဒေသဖြစ်ပြီးအခုနှစ်ဒီဇင်ဘာ16ရက်နေ့မှာကျရောက်တဲ့2935ခုနှစ်တန်းနှစ်တည်းမှာမူလပိုင်ရှင်တန်းပြည်သူတွေရဲ့လက်ဝဲပြန်လဲအနှံပေးနိုင်ခဲ့ပြီလို့ TNLA ကဆိုပါတယ်တက်တုံညာနှစ်ခွန်စစ်စင်ရေးကိုဥဆောင်နေတဲ့ MNDAA TNLA နဲ့ A တို့အနေနဲ့ပုံရိပ်မှန်းချက်အလုံးစုံပြေဝရတဲ့အထိလှုပ်တင်လှုပ်ထိုက်တာတွေကိုမြမလူလူတရက်လုံးနဲ့လက်တွဲပြီးလှုပ်ဆောင်သွားမယ်လို့ဒီဇင်ဘာ12ရက်နေ့မှာအတိအပြေထုတ်ပြန်ထားပါတယ်။စစ်ရေးအကဲခတ်တွေကတော့စစ်ကောင်စီအနေနဲ့တနိုင်ငံလုံးဒီပါအနှံ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့တော်လှန်ရေးပူးပေါင်းတပ်တွေကိုတိုက်ခိုက်နေရတဲ့အတွက်အင်အားမလုံလောက်တာလမ်းကြောင်းဖြတ်တောက်ခံရလို့စစ်ကူမပေးနိုင်တာကြောင့်ပျော်လဲတော့မယ့်အနေအထားဆက်ရောက်နေပြီလို့သုံးသပ်ကြပါတယ်။
နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။အမေရိကန်နိုင်ငံအပေါ်နျူကလ িয়ার တိုက်ခိုက်မှုပြုလုပ်လာရင်မြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အန်ရဲ့အစိုးရတရက်လုံးနှိကုံးချုပ်သွားမယ်လို့အင်ဖြူရောကဒီဇင်ဘာ16ရက်နေ့မှာထပ်မံသတိပေးလိုက်ပါတယ်။ဒီသတင်းကိုတော့ကိုအောင်မျိုးမြတ်ကတင်ဆက်ပေးထားပါတယ်။တောင်ကိုရီးယားနဲ့အမေရိကန်တို့ရဲ့နျူကလ িয়ার ဆိုင်ရာတိုင်ပင်ဆွေးနွေးမှုအဖွဲ့ဟာမြောက်ကိုရီးယားရဲ့နျူကလ িয়ার ဆန်တပ်မှုတွေကိုရှုတ်ချထားပြီးတိုက်ခိုက်မှုတွေပြုလုပ်လာပါကလင်းလင်းမြန်မြန်လွှမ်းမိုးပြီးတော့ပြက်သားတဲ့တုံ့ပြန်မှုတွေနဲ့ကြုံတွေ့ရနိုင်တယ်လို့ဆိုထားတာပါ။အင်ဖြူရဲ့ထုတ်ပြန်ချက်အရနျူကလ িয়ার အပအဝင်အမေရိကန်ရဲ့ကြောထောင်နောက်ကန်ပြုထားတဲ့တောင်ကိုရီးယားအပေါ်မှာကာကွယ်ရေးဆိုင်ရာတိုးချဲ့မှုတွေကိုမငြိမ်းငြိမ်းတဲ့ဂတိကဝတ်တွေအတိုင်းထပ်လောင်းအတည်ပြုတယ်လို့ဖော်ပြပါတယ်။အမေရိကန်သမ္မတဂျိုးဘိုင်ဒန်ကလည်းဧပြီလအတွင်းမှာပြင်းထန်တဲ့သတိပေးချက်တွေကိုထုတ်ပြန်ခဲ့ပြီးမြောက်ကိုရီးယားအစိုးရဟာနျူကလ িয়ার တိုက်ခိုက်မှုတွေပြုလုပ်ပြီးဆိုတာနဲ့သူတို့ရဲ့အဆုံးသတ်ချိန်ကိုရောက်သွားမယ်လို့သတိပေးခဲ့တာပါ။ဒါ့အပြင်အမေရိကန်ကာကွယ်ရေးအတွင်းမှာလိုက်အော့စတင်ကလည်းမြောက်ကိုရီးယားအနေနဲ့အမေရိကန်နဲ့မဟာမိတ်တွေအပေါ်မှာနျူကလ িয়ার တိုက်ခိုက်မှုတွေပြုလုပ်လာတာနဲ့ကင်မ်ဟာအဆုံးသတ်မှာဖြစ်တယ်လို့ပြောခဲ့ပါတယ်။ပြီးခဲ့တဲ့နှစ်ကမြောက်ကိုရီးယားဟာနောက်ကျောင်းပြန်မလှည့်တဲ့နျူကလ িয়ার ဆွမ်းရင်အဖြစ်ကြီးညာခဲ့ပြီးနျူကလ িয়ার အစီအစဉ်ကိုဘယ်တော့မှဆွန့်လွတ်မှာမဟုတ်တယ်လို့သူတို့ရဲ့ရှင်သန်မှုအတွက်မရှိမဖြစ်လိုအပ်တယ်လို့ဆိုထားပါတယ်။လက်ရှိအချိန်မှာတော့မြောက်ကိုရီးယားဟာထောက်လှမ်းရေးဂျူဒူကိုကမ္ဘာပတ်လည်အတွင်းကိုလွှတ်တင်နိုင်ခဲ့ပြီးအမေရိကန်နဲ့တောင်ကိုရီးယားတို့ရဲ့စစ်ဘက်ဆိုင်ရာနေရာတွေကိုဓာတ်ပုံတွေရရှိထားတယ်လို့အသိပေးထားပါတယ်။ကျွန်တော်အောင်မျိုးမြတ်ပါဒီသတင်းကို AFP သတင်းဌာနမှမိញံကိုးကားတင်ဆက်ပေးထားပါတယ်တောင်တရုတ်ပင်လယ်ထဲမှာစွမ်းအင်တူဖော်ရေးစီမံကိန်းအသစ်တွေစတင်နိုင်ဖို့ဖိလစ်ပိုင်အနေနဲ့တူဖော်ရေးပြဿနာတွေကိုဖြေရှင်းနေရလို့သမ္မတမာကိုစဂျူနီယာကပြောပါတယ်ဒီအကြောင်းကိုအတေကတင်ဆက်ပေးထားပါတယ်ဂျပန်သတင်းဌာနနဲ့အင်တာဗျူးမှာမစ္စတာမာကိုစ်ကကြာသင်းပြီကာလအတွင်းတရုတ်နဲ့တင်မာမှုတွေမြင့်တက်နေတယ်လို့အိန္ဒိယအာဆီယံနိုင်ငံတွေအတွက်လည်းတရုတ်ဟာစိန်ခေါ်မှုဖြစ်လာတယ်လို့ဆိုခဲ့ပါတယ်မဟာပြူဟာချရေလန်းချောင်းတဲကအရင်းမြစ်တွေကိုရယူဖို့အချုပ်ချာအာဏာပိုင်ကိစ္စတွေရာစုနှစ်များစွာတိုးမြင့်လာနေပြီးတာတရုတ်ပင်လယ်ထဲမှာပဲလောင်စာစီနဲ့တဘာဝတံငွေတွေကိုဒူးပေါ်နိုင်ဖို့တရုတ်နဲ့ဖိလစ်ပိုင်တို့ပူးပေါင်းဆောင်ရွက်ဖို့ဆွေးနွေးမှုတွေကိုပုံမှန်အတိုင်းပြန်လည်ကျင်းပထားခဲ့တယ်လို့လည်းသိရပါတယ်။အာဆီယံနဲ့ဂျပန်ထိပ်သီးခေါင်းဆောင်တွေအကြားကျင်းပတဲ့တိုချိုအစည်းအဝေးမှာတော့မစ္စတာမာကော့စ်ကဆွေးနွေးမှုတွေဟာတိုးတက်မှုအနည်းငယ်သာရှိတယ်လို့ဆိုပါတယ်။ဖိလစ်ပိုင်အစိုးရကတော့တာတရုတ်ပင်လယ်အတွင်းမှာရှိတဲ့တီးတန့်စီပွားရေးအစုံကိုအနောက်ဖိလစ်ပိုင်ပင်လယ်အဖြစ်ကြီးညွှန်းထားတာပါ။စွမ်းအင်ရှာဖွေရေးမှာပူပေါင်းဆောင်ရွက်ဖို့တရားဝင်နီးလန်းတွေကိုရှာဖွေခဲ့တဲ့ကြိုးပမ်းမှုတွေဟာဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာကန့်သတ်ချက်တွေနဲ့အချုပ်အခြာအာဏာဆိုင်ရာပြဿနာတွေကြောင့်အရင်အစိုးရလက်ထက်ကဆွေးနွေးပွဲတွေဖျက်သိမ်းခဲ့ရတယ်လို့သိရပါတယ်။တောင်တရုတ်ပင်လယ်အခြေဟာဖိလစ်ပိုင်အပြင်တခြားသောအာဆီယံနိုင်ငံတွေအနေနဲ့လည်းရင်းနှီးနှမိတ်ပြဿနာတွေဖြစ်ပေါ်နေတယ်လို့2016ခုနှစ်မှာတော့အမြဲတမ်းရုံးတော်ကဥပဒေအရအခြေမခံတဲ့တရုတ်ရဲ့တောင်းဆိုချက်တွေကိုပယ်ချထားပါတယ်။ဒါအပြင်တောင်တရုတ်ပင်လယ်ထဲကဖိလစ်ပိုင်ရဲ့ရပိုင်ခွင့်ကိုကာကွယ်ဖို့ဆုံးဖြတ်ထားတဲ့သမ္မတမာကော့စ်ကတရုတ်ရဲ့စိန်ခေါ်မှုတွေနဲ့ပတ်သက်ပြီးဖြည့်ရှင်းနည်းအသစ်တွေကိုလိုအပ်နေပြီလို့ပြောခဲ့ပါတယ်။မနေ့ပြန်ဒီဇင်ဘာလ19ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်သတင်းကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံထောက်ပိုင်းနဲ့အလဲပိုင်းတို့မှာအနောက်အနောက်တောင်လေးများတက်ခတ်လာနိုင်ပြီးတောင်ပိုင်းမှာအရှိအရှိတောင်လေးများတက်ခတ်နေနိုင်ပါတယ်။ဆောင်းမိုးတုံချိန်လေးမှာမြန်မာနိုင်ငံထောက်ပိုင်းနဲ့အလဲပိုင်းတို့မှာညအပူချိန်တွေအနည်းငယ်အေးသက်သာလာနိုင်ပါတယ်။မနက်ပိုင်းမှာလည်းကချင်ပြည်နယ်၊စကိုင်းတိုင်း၊ရှမ်းပြည်နယ်၊ကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာမြူထူတွေကျဆင်းနိုင်ပါတယ်။ဘင်္ဂလားပင်လယ်ော်အချိန်လေးမှာဘင်္ဂလားပင်လယ်ော်တောင်ပိုင်းမှာတိမ်ထူထားနိုင်ပြီးကြံဘင်္ဂလားပင်လယ်ော်နဲ့ကပ်ပလီပင်လယ်ပြင်တို့မှာတိမ်အထင်အတင်ဖြစ်ထွန်းနိုင်ပါတယ်။အီကွေတာလေဝေးလိုင်းတစ်ခုဆက်လက်တည်ရှိနိုင်ပြီးအနောက်ဘက်သို့ဆက်ရွေနေပါတယ်။မိုးအခြေအနေမှာတနင်္သာရီတိုင်းမှာနေရာကွက်ကြားမိုးဖွဲများရွာနိုင်သည်မှာအပကြံဒေသတွေမှာတာယာနိုင်ပါတယ်။ဒီမိုးလေဝသအစီအစဉ်ကိုအမျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲဝင်ကြီးဌာနကရာယူဖော်ပြတာဖြစ်ပါတယ်။တန်လွင်တိုင်းရဲ့ည7နာရီနောက်ဆုံးရသတင်းထုတ်လွှင့်မှုအစီအစဉ်ကိုကြည့်ရှုခန်းစားခဲ့ရတာပါတန်လွင်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကို Facebook Telegram YouTube Website တန်လွင်တိုင်း Application နဲ့ည9နာရီ Radio ထုတ်လွှင့်မှုအစီအစဉ်တွေကနေလည်းခန်းစားနိုင်ပါတယ်ရှင်ကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်